ခုဖတ်ပြမယ်အကြောင်းအရာလေးကတော့ဒေါက်တာဖြိုတီဟာရေးသားတဲ့စိတ်ကောင်းနှလုံးကောင်းကျင့်ဝတ်နဲ့လူဝင်ဆန်ခြင်းဆိုတဲ့ဆောင်းပါးလေးပဲဖြစ်ပါတယ်။ Like and Subscribe လဲနှိပ်ပေးခြင်းဖြင့်ကူညီပေးခဲ့ကြပါဦးနော်။စိတ်ကောင်းနှလုံးကောင်းကျင့်ဝတ်နဲ့လူဝင်ဆန်ခြင်းမဟာကဏ္ဍယုံစီရတော့အရှင်သန္တကပြုဝင်တာအကြောင်းလည်လာပြီးတော့ကြောင်းတိုက်ကတန်ဃာတို့တွေလိုက်နာရမယ့်အချက်၁၀ချက်ဆိုတာကိုစိတ်ထဲအမြဲမှတ်မိနေပါတယ်ပထမဒုတိယတတိယနဲ့ပြောထားတာကလည်းစိတ်ဝင်စားစရာကောင်းလှပါတယ်တန်ဃာတို့တွေအတွက်မှမဟုတ်ပဲကျွန်တော်တို့အတွက်ပါအရေးကြီးတဲ့အချက်တွေလို့မှတ်ယူနိုင်ပါတယ်နံပါတ်၁စိတ်ကောင်းရှိဖို့ကပထမငယ်ငယ်ကတော့စိတ်ကောင်းရှိတယ်ဆိုရင်သူတပားကိုဂူညီတတ်တယ်မယုံပါဘူးတဘောကောင်းတယ်ဒီလိုဇယက်လက္ခဏာတွေလို့ထင်ခဲ့ဘူးပါတယ်တကယ်တော့ဗုဒ္ဓရည်ရွယ်တဲ့စိတ်ကောင်းဆိုတာလောဘဒေါသမောဟမာနမနာမနာလိုစိတ်စိတ်ပြန့်လွင့်မှုထိုင်မိုင်းမှုပူဆွေးမှုစားတဲ့စိတ်အညစ်အကြေးတွေကင်းစင်နေခြင်းကိုဆိုလိုတာဖြစ်ပါတယ်။အဲ့ဒီရှုတော့ကလည်းဆိုစိတ်ကောင်းရှိဖို့ဟာအင်မတန်ခက်ခဲပြီးအင်မတန်မှလည်းအရေးကြီးတယ်ဆိုတာကိုသိနိုင်ပါတယ်။စိတ်ဆိုတာကအရှိတရားမဟုတ်ဘူးအဖြစ်တရားပါ။ဒါကြောင့်စိတ်ကောင်းရှိတဲ့သူဆိုတာမရှိဘူး။စိတ်ကောင်းများများဖြစ်အောင်စူးစမ်းနေတဲ့သူပဲရှိပါတယ်ဆိုလိုတာကအမြဲမပြတ်စိတ်ကောင်းဝင်နေမှာမဟုတ်ဘူးဒေါရဖြစ်တဲ့အခါဖြစ်မယ်လောဘဖြစ်တဲ့အခါဖြစ်မယ်မနာလိုစိတ်ဖြစ်တဲ့အခါဖြစ်မယ်အဲ့ဓာရီကိုဖြစ်စေဖြစ်ခိုင်မှာတည်ပြီးစိတ်ကောင်းပြန်ဖြစ်သွားအောင်ပြုပြင်နိုင်ဖို့ပဲလိုပါတယ်နံပါတ်2ဝိနည်းကျင့်ဝတ်ကိုလေးစားဖို့ကဒုတိယကိုယ်သက်ဆိုင်ရာအသက်မွေးဝမ်းကြောင်းအလုံးနှင့်ပတ်သက်တဲ့ကျင့်ဝတ်တွေရှိပါတယ်။အဲ့ဒီမတိုင်ခင်ကျောင်းသားကကျောင်းသားတာဝန်မိဘကမိဘတာဝန်တွေရှိတယ်။တငယ်ချင်းအနေနဲ့လောက်ဖို့ကင်ဘက်အနေနဲ့ချစ်သူရည်စားအိမ်နောင်ဘက်အနေနဲ့လိုက်နာရမယ့်အစ်သက်တွေကိုယ်တင်တရားတွေစံနှုန်းတွေလည်းရှိပြန်ပါတယ်။ရက်ကွက်သူရက်ကွက်သားမျိုးသူမျိုးသားနိုင်ငံသူနိုင်ငံသားကနေနောက်ဆုံးကဘာသူကဘာသားများအနေနဲ့ကျွန်တော်တို့လုံတဲ့လုံထိုက်တဲ့တာဝန်တွေစောင့်ထိုင်တဲ့စောင့်ထိုင်အပ်တဲ့ကျင့်ဝတ်တွေလည်းရှိတယ်။ဒါတွေကိုလေးစားဖို့အရေးကြီးပါတယ်။နံပါတ်3ကျမ်းမာဖို့ကတတိယငယ်တုန်းမှကျမ်းမာခြင်းရဲ့တန်ဖိုးကိုမသိနိုင်ဘူးနေထိုင်မကောင်းဖြစ်လိုက်မှဆေးကုသရင်အချိန်တွေငွေတွေကုန်သွားမှပဲသိနိုင်တာမျိုးဖြစ်တယ်ကျမ်းမာရဲ့ပျက်စီးရင်ပညာဥစ္စာကုသိုလ်တရားဘာဆိုဘာမှမဆိုင်နိုင်တော့သလိုရှိထားရထားပြီးတဲ့ပညာဥစ္စာတွေကိုပါအတုံးချမရဖြစ်သွားရတယ်။ဒါကြောင့်ရှည်ရုံးတမိုးထားပြီးကြာကြာမြဲအောင်စူးစမ်းတဲ့အထဲမှာကျမ်းမာရေးလဲပါပါတယ်။နံပါတ်4တန်ရှင်းဘိုးကစတုထ။တန်ရှင်းဘိုးကကျမ်းမာရေးအတွက်အရေးကြီးတယ်လို့လူအများကြားတဲ့သွားလာတဲ့အခါတင်တဲ့အောင်ကိုကြောင့်သူတပါအနှောင့်အယှက်မဖြစ်အောင်ဂယုဆိုင်တဲ့ကိစ္စလဲဖြစ်တယ်။ personality ဆိုတဲ့ကိုကြီးကိုသွေးကောင်းနေဆိုတာမှာ personal grooming ကလည်းအရေးကြီးတဲ့နေရာကနေပါဝင်နေပါတယ်။ခေါင်းအစခြေစုံတန်ရှင်းသက်ရနေဖို့ခရင်းရနံကိုသိန်းရနံတွေကောင်းမွန်နေဖို့ဂယုဆိုင်တင်ပါတယ်။နံပါတ်5ဝိတ္တစာဒဖို့ကပြင်စမတမိုးကြီး
အဝိဇ္ဇာတွေဝမမဟုတ်ပါဘူးအချိန်ကာလညီယာဒေတာဝဲလန်းတပင်နဲ့တိုက်ညီအောင်ဝိဇ္ဇာတတာကိုနဲ့လိုက်ဖက်မဲ့အယောင်စတိုင်းစသဖြင့်ရွေးချယ်ဝစ်စင်တတာဒါတွေကပိုဒီကကြပါတယ်လူမှုဆက်ဆံရေးမှာလဲတင့်တင့်လျှောက်ပတ်စွာဝိဇ္ဇာစင်ရင်တခြင်းကအရေးပါပါတယ်ဥပမာဒေတာတစ်ခုကိုရောက်ရင်သူတို့ရိုးရာဒလေအတိုင်းစင်ရင်နာမျိုးစင်ရင်နွမ်းပါတဲ့မိသားစုကအလူမွေးနေမင်္ဂလာဆောင်စသဖြင့်လုံလို့သွားတဲ့အခါစိန်တွင်ရွှေတွင်လက်လက်ထအောင်ဝတ်မသွားတာမျိုးဒါတွေကတဖက်လူရဲ့စိတ်ကိုတက်တာစေတယ်ကိုနဲ့တသားသေးလို့ခံစားရစေတယ်ခင်မင်မှုကိုဆွေးယူနိုင်ပါတယ်နံပါတ်6နေဒတ်ထိုင်တဲ့ဖိုးကစထမတန်ငါရိုတွေမှာတော့ဝင်းနီးသိက္ခာတွေရှိမှာပေါ့လူတမန်တွေအတွက်နေဒတ်ထိုင်တဲ့တေဆိုတာကတော့အချိန်နဲ့အချိန်ခါတည်တာလိုအပ်သလိုဆောင်ထင်းပေးတာဥပမာအများစိတ်ဆင်းရဲနေခြင်းအလှပုံတွေပြောနေတဲ့ပုံတွေမတင်တာမျိုးအလောက်ခင်မပရော်ဖက်ရှင်နယ်မဆန်တဲ့အပြုမူတွေကိုရှောင်ရှားတာဥပမာအော်ဟစ်တာအငင်းတန်းတာအတင်းပြောတာပြင်းရင်နေတဲ့ပုံလောက်တာနောက်ကြတာစသဖြင့်ဒါတွေကိုဆိုလိုပါတယ်နံပါတ်9ပြောတဲ့ဆိုတဲ့ဖိုးကသတ္တမကွန်မြူနီကေးရှင်းကောင်းတယ်ဆိုတာစကားပြောကောင်းတာတစ်ခုတည်းကိုရည်ရွယ်တာမဟုတ်ပါဘူးကိုပေးချင်တဲ့သတင်းစကားကိုတစ်ဖက်လူကကိုရည်ရွယ်တဲ့အတိုင်းရှင်းရှင်းလင်းလင်းနားလည်သဘောပေါက်အောင်လုပ်နိုင်တဲ့စွမ်းရည်ကိုကွန်မြူနီကေးရှင်းစကေးလို့ခေါ်တာပါကိုမုံဘိုးလိုနေတဲ့အကြောင်းကိုမိဘတွေရံဖြစ်ထားတော့မှသွားမပြောသေးတာအင်္ဂလိပ်စာအားနည်းတဲ့သူနဲ့အီးမေးလ်ပို့ဆက်သွယ်တဲ့အခါမြန်မာလိုပဲစာရိုက်တာကင်စာလို့ဆေးဖြေထွက်လာသူကိုဖြည်းဖြည်းချင်းသူအဆင်သင့်ဖြစ်လောင်လုတ်ပေးပြီးမှထုတ်ပြောတာဒါတွေအကုန်လုံးဟာကွန်မြူနီကေးရှင်းစကေးဖြစ်ပါတယ်ပြောတတ်ဆိုတတ်ရေးတတ်သားတတ်ဖို့ဟာလူမှုဆက်ဆံရေးမှာရောအလုတ်ခင်မာပါအရေးကြီးပါတယ်နံပါတ်၈သွားတဲ့လာတဲ့ဖိုးကအထမတန်ငါးရီမှာတော့လမ်းသွားတာကအစဘလို့သွားရလာရမယ်ဆိုတာရှိတယ်မမြန်လွန်းမနှင်းလွန်းအင်းတွေသိခါနဲ့သွားလာရပါတယ်လူတွေမှာလဲဒီအချက်ကရေးကြီးတာပဲနောက်ပြီးအသွားမတော်တလန်းဆိုသလိုမသွားသင့်တဲ့နေရာသွားမိလို့ဒုက္ခဖြစ်ရတာတွေရှိတယ်အဲ့ဒီအပြင်သွားတတ်လာတတ်ခြင်းဆိုတာမူးနေရင်ကာမမောင်းတာတောက်ဖို့စိတ်ကူးရှိတယ်ဆိုအစကတည်းကကားမယူလာခဲ့ပဲသက်စီနဲ့လာတာဆိုင်ကယ်စီးရင်အုတ်ထုတ်ဆောင်တာကားမောင်းရင်ခပတ်ပတ်တာစတဲ့စီကန်းတွေလည်းပါမယ်လို့နားလည်မိပါတယ်နံပါတ်9စီကန်းလိုက်နာဖို့ကငဝမလမ်းပေါ်အမိုက်မပြစ်တာကွန်တရီမထွေးတာအိမ်မှာဆိုပစ္စည်းတစ်ခုယူပြီးရင်ယူခဲ့တဲ့နေရာမှာပြန်ထားတာဒါတွေမှစီကံမဟုတ်ပါဘူးအိတ်ချိန်စားချိန်မှန်တာကျန်းမာရေးနဲ့ညီညွတ်အောင်နေထိုင်တာမစားသင့်တဲ့အစားအစာတွေရှောင်တာစိတ်မမှန်တော့တာကိုယ်လက်လေးကျင်ကန်းလုပ်တာဒါတွေအကုန်လုံးဟာလဲကိုယ်ပိုင်စီကန်းတွေပါပဲဖြစ်သလိုနေရင်နေသလိုပဲဖြစ်မှာမို့စီးနဲ့ကန်းနဲ့နေဖို့ဟာလေအရေးကြီးပါတယ်နံပါတ်10ပညာတဖို့ကတသမပညာရဲ့အရေးကြီးမှုကတော့အထွေထူးရှင်းပြနေစရာမလိုဘူးလို့ထင်ပါတယ်ပညာတမစဉ်းစားတွေးခွန်နိုင်တယ်အမှန်နဲ့အမှားကိုခွဲခြားသိနိုင်တယ်လုံတဲ့လုံထိုက်တာတွေလုံနိုင်တယ်အတမွေးနိုင်တယ်ကိုယ်ပုံဝင်ခြင်းအတွက်
高木呢，表阿雷瑞个老奶奶们，阿土的片，阿苦路边伢开嘛，的苦苦嘛，老老拉拉，怎么答应？路遥远不个阿多金，克拉拉么？边伢爷个嘞，就是阿土谁家嘛嘞？第三节个，生他人尼阿妈，阿咪阿喵喵的，乖奶奶，阿土的片。边伢个能送不他的给啥不？多多个把鸡嘛撇开的伢个，你垃圾没收耶？边伢么得的路个，别人都看他，谁搞么事的都，因为个么来啥的都个，阿伢个别人都看哈，不记得说了，阿来的个顶来嘛嘞？边伢得都人小马被收了看。杜若也没拿路这个，没听来那部，说来看，边伢没掉，手段大胆，啊，沙包面耍得的那，边奶奶，他讲，这诺的口子也说嘞，谁讲起我个，不他妈路，乐看他爸嘞，那边，边伢的没撇开嘛，路边的哦，路里家嘞，点点滴滴是哦。文山昂，一人老婆，六人老，一月寒，多娃嘞。啊，土特片，格雷瑞个，就是表堂内看，边伢爷个，啊，等那来宾，得生特得生，人拉拉吧。边伢得路，表奶奶身体，小昂，大内容嘛，谁个一切对，立即增加陪他嘛。这个雷个。刘文山们，哥哥哥，兄弟们，姐妹，表兄呢？格雷伯瓦哥，本山奶妈嘞，撇把嘞，边伢瑞罗，得把爷，谁搞么事爷？谁说生日对呢呗？伯瓦哥，布朗说，圣诞尼亚爷，阿苗哥，都卡贝勒都，偏呢爷，刘木文山爷，麦江马呢爷，得他的苗边伢瑞阿嘞。阿公阿拉个，撇多麻烦呗，到达飘地下。